YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာချင်းတို့ညံညံလည်းများပြီးတော့ထွက်သွားတာပဲဖေ။တွေ့မယ်။ငါနဲ့တော့တွေ့ဦးမယ်။ရော့ယူထန်းမင်္ဂလာပါရှင်။မဟာ YouTube Channel မှာကြိုဆိုလိုက်ပါရစေ။နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်။မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်။ခေါလောင်းပုံအလားလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်
妹。哎，老姜来比。阿妹啊，这妈妈你来，把老皮妈拖上来呀嘞。大力姐们来比，谁不露眉上眉？别拿妈妈妹耶。妈，你阿皮妈啥都爱整，阿拉故意骗你，你阿婆那啥啥的。别装，别拿妈妈妹也整嘞。这不就完蛋了？要完的，过一年咱也没得嘛，我说的，啊，这算啥嘛？后天你妈的，不跟我算嘞，关一点的路啊，偏心别人的。我忘了皮包，给杨梅。过一，妈的，就先拿他别了嘛，过一。哎，走嘞，你妈的。没得片，不过告诉我片来，你把路军那个被没的呢？给没家的那来着呢？试一下，可以被没？呢？好贵，贵片来差不多，没听我片来，多差来的。啥了没啦？没得听我弄啦，你妈一的，你那么彪呢？那你听我没啥知道啦？没听啦？哎呀，没听啦？那路路不是好点？那中华路，老土不的，买没？你什么？我有没妈妈钱？搞成这样了，我没人道歉吗？谁用来管的黑啥？没有娘吧？娘也能娘来都没来过，没有干没有吧？搞成这样吧？没有扫面盖楼票的话，票钱楼票的没办楼钱，办楼钱。没有扫你的，没有了王九保安的可能，我扫死他表情，我熬那些。东拉大被偷了，都不要，看把子干表，哎，看不露个的这些，这在那这胡爷，爷没有对象吧？对面的，手边也得看两路，老实要，没啥的呀，那不就是干么子？俺是搞那，看两对象，就管对象了嘛。哪个啥都不好，东拉山的就是要讲不行。看明路阿生那么细的 boss， 好了，奥丹山苏伯伯山是奥马就弄不弄？行嘞，看老张。买烟来着。王姐，这条广告我们把这边都看了，我看这条广告你们看没？受不了！阿弟，路那边刚买了钢牛，最多是玩了，好了。这里最近米卡多的，他有点好吧？我路表面。到哪多啊？啥天啥出来比吧比？对呀嘞，啊，库马人嘞，啥龙人啥玩意的，你还比吧一说嘞，啥人拉出开？啊，属于啥兄弟嘞不？大伯，这人身上肌肉，这看来到哪不讲的呀？都出大比多少家嘛？啊，老他妈这个干比比，啥天嘛，都那啊老弟弟老弟都等下去，啊，时间偏长。谁用来补了？老票看呀，我老都拿不光。给啥嘛？我老好苏巴为啥说来讲哟？我这里要买来路就啥嘞？几钱几的？啊，姑妈啥主意讲来着嘞？这大龙表叔又要来拍片去，片片你皮不？母喂，哎呀，就干了又掉天么多呢？得啦，先忍你哦。多啥嘛？哎，我舍得拿不下手。
သူခုအလုပ်ပြုတ်သွားပြီဆိုတော့ဘာတွေလုပ်နေမလဲမသိဘူးနော်မရမေးသေးဘူးလားမော်လီကစာကျက်ရင်စက်ကြောတက်တော့ပြန်ထွက်လာကိုကြီးအခုချိန်ညီမအိတ်သေးဘူးနေသေးပါမလက်ပြလုပ်နေတယ်ဘာလုပ်ရမလဲဆိုတော့မစဉ်ကိုကြီးမော်လီတနာလိုက်တာညီမလေးငင်းအောင်ပဒနာရတယ်ငါဘာဖြစ်နေလို့လဲကိုကြီးကအိမ်ကြီးအတွက်လည်းရှာဖွေရသေးတယ်လေပြီးတော့ဒီမလေးရဲ့ရှင်လာကလည်းစာရွက်စာလည်းမဟုတ်ဘူးကိုကြီးပဲရှာဖွေရတာမှန်ကိုကြီးကဒီမလေးမကြည့်ရတော့ကိုဒီမလေးဟိုအပြင်မှာအလုံးတစ်ခုထွက်လုလိုက်မယ်လေလက်လို့ဒီမဆက်ကိုပိတ်ထားရတော့ဒီမှာငါအကြီးဆုံးအဲ့တော့ဒီအရာလိုအပ်ချက်မှတည်းငါမှတောင်းဝေးရှိနေပြောသလိုငါပင်မနှောင်းနေမကြည့်ရဘူးနေတင်းတင်းဆဲဆဲဆံမအောင်ပြီနေကြိုးစားငါပြောရှင်းတယ်တော်မြန်တော့အောက်ဆက်ပြောနေတော်လေဟုတ်ပြီ။အော်ရရတဲ့။ဘာမင်းကငေါ့ကြလိုက်ရ။အရင်တော့ထွေမှာ။ရပါလေ။ဟာဂိမ်းမမတွေ့စတင်လိုက်ပါဘို့။ဟာငါဒလဘက်ကန်ကြီးတော့တော့မှာပေါ့။ခင်ဗျားလည်းအဲ့ဒီစိတ်နဲ့သေပါပဲ။အော်ရရတဲ့။ညာဘက်မောင်းလို့ရင်တော့မျက်ရှိရှင်းထား။ငါ့အုံနာကတော့ရအောင်ညာဘက်ဆိုသူကားနဲ့ရှောက်လိုက်ရတော့။သိပါလေဗျာ။ခင်ဗျားကတော့ဆက်ရချသွားတော့။အေးအေးသွားပြီရ။အေးမေအစိုးရလို့နေပါလားဤကွယ်သားလေးဟုတ်တယ်ကိုကြီးမရလေစိုးရလို့နေလို့ကော်ဖီနဲ့မုန်းနဲ့ကျွေးနေမေဘေးစေးတခါတော့တောင်းပါအေးပါတည်းရေစေးတော့ပါမယ်အမလေးမလေးတို့ကျူရှင်လာကမေကျွန်တော်တော့မိပဲတင်ထားလိုက်တော့ဒါရုခွေဒါရုဒါရုမသားလေးလည်းပြင်မလိုက်တာမပြင်မပါဘူးဦးမေရဲ့ဟောမကြံတေးရမေဟောငါသားလေးကလည်းအကုန်ပေးနေတာပဲသားလေးအတွက်မူမူချန်ထားဦးလေချန်ထားပါတယ်မေခင်ဗျာလေး
ဒီမှာလေးကျွရှင်သွားခဲ့တဲ့ကြာကိုတို့လိုက်နော်ဟုတ်မေတော့ဘာခိုင်းစားရှိသေးလဲဘာမှခိုင်းစရာမရှိတော့ဘူးတိုင်းဒါသွားရတော့မနော်ဒီသွားရသွားရဒီမှာနိုးနော်ဟုတ်ကဲ့ဒါသိနော်သမီးရှမ်းမေဒီကိုယူကြည့်စမ်းဘလားဟိုတနာဘူးကောင်းလေညီမလေးကိုလေချစ်လိုက်တာအမေတွေလည်းစီဘူးရှာရခင်ဗျာရပြန်မရှာလေအဲ့တော့သမီးလိမ့်မနော်စားလဲကြိုးစားနော်ဟုတ်ကဲ့ပါမေအမေလည်းကြမ်းမကြီးကြိုးစားနော်အေးပါသမီးမမငါနေတော့အိမ်လမ်းထိရောက်နေတယ်လာခဲ့တော့အင်းအင်းဟုတ်ရောက်ကြတယ်ငါစောင့်နေပြီနော်ဘာလို့လဲကျမလောက်ကလောက်ပါဘာမလို့မလဲနေမှာဘာလဲပါရှင်ကျမဘလို့တန်းထားလို့မနေလဲခုတည်းကလောက်တာကျေးဇူးတင်ပါတယ်ရှင်။ကျမနာမည်ဘူဝေတီစောပါ။ဦးတီစောရဲ့တင်ပါ။ဘာဖြစ်လဲ။စိုက်ထဲမှာအော်ရေးခြင်း။ပြဿနာအဖြစ်မှာ။ဒီလိုကောင်မျိုး၃လသာပဲထုတ်လိုက်။ရှင်မစက်မှာတွေ့ရင်အဆင်ပြေလား။ကျမစိတ်ကန်းလိုက်ပို့ပေးပါရစေ။မင်းတို့ဒီနေ့နေထိုးရသမီးမပြန်မလာသေးတာဘလို့လို့စိတ်ချလက်ချအဲ့လိုရအောင်သမီးရဲ့ဘယ်အချင်းရှိနေလဲနောက်ကြလိုက်တာဒေရီရလေသမီးကကလေးမမဟုတ်တော့အေးကလေးမဟုတ်လို့ပြောနေရတာပေါ့ဒေရီကိုစိတ်ပုံဘလို့ဆမ်းမနဲ့သမီးရဲ့အရင်လဲစိတ်ပုံနေပါလေဟိုအိမ်ပြန်နောက်ကြတယ်ဆိုရလဲလမ်းမမမို့ဆောင်နေနဲ့ပြဿနာတက်လို့ဟာပြဿနာတက်လို့ပြဿနာတက်တာဒေရီရှိကိုဘာလို့ချက်ချင်းပုံဆက်တာလဲဟမ်ပြဿနာတက်တယ်ဆိုတာကလည်းအမှုသမားနှစ်ယောက်ကသမီးကိုလာပြီးနှောက်ယှက်လို့အဲ့လာနှောက်ယှက်တဲ့အမှုသမားနှစ်ယောက်ကိုလည်းလူတယောက်ကဝင်ပြီးကူညီပေးလိုက်လို့ပြဿနာပြေလည်သွားပြီဒေဒီစီကိုပုံဆက်နေအရန်စိတ်ပူပြီးစိတ်ဝင်သွားမှဆိုလို့သမီးမဆက်လိုက်တာပါဟုတ်အဲ့ဝင်ကူညီပေးလိုက်တဲ့တယောက်ကလည်းဘယ်သူလဲဒေဒီသိလားသူပဲသမီးဟုတ်စိုက်ထဲမှာလေဒေဒီဆူပြီးတော့မှအလုပ်ထုတ်ဖြုတ်ပြလိုက်တဲ့ကောင်းလေးရဲတက်ဆိုတာဟာရဲတက်ဟဲ့
ဒီကိုမချင်မနဲ့မိုက်မိုက်ရိုင်းရိုင်းပြောသွားတယ်ဒေဒီရလေအဲ့ဒီနေရာကိစ္စမျိုးဒီမှာပါတော်စမ်းသမီးဒေဒီဆိုရင်မဟုတ်တဲ့ကောင်ဆိုဒီလိုကောင်မျိုးပြောအဲ့လိုကောင်ခက်ခဲနေစမ်းပါသမီးမတော်တဆတက်တက်ချင်ထပ်ပြီးချက်အပေါင်းကြောင့်ထုံတက်တက်ပေါင်းကြောင့်ထုံတက်တက်တယ်တော်တော်အမဆက်မပြောင်းဘူးကြာရကဲငါကိုဖုန်းဆက်ပြီးဒီကူရောက်ခေါ်ရတယ်ကျွန်တော်ပြောပါအောင်ဒီလိုဟာငါစုံစမ်းနေတယ်ကိုရဲ့ထက်နေတယ်လို့တော့ကျွန်တော်သိရတယ်။ဒီနေ့ပြန်ကြရင်သူတို့ရဲ့ကွက်ထဲသွားပြီးသူတို့ရဲ့နေတာတော့ရှာ။နေလိုက်ခဲ့ရမယ်။အဲနေပါအောင်နင်ကသူတို့ရဲ့ရွက်ကွက်ကိုဘယ်လိုဖြစ်ပြီးသိရလဲ။အဲ့ဒါမခက်ပါဘူး။ तू ကငါတို့ site ထဲမှာအလုပ်လုပ်ခဲ့။အဲ့တော့ site ထဲကအလုပ်သမားတွေစီမှာစုံစမ်းလိုက်တာသူတို့ရဲ့ရွက်ကွက်ကိုသိရတာပဲ။နင်ကသာအဲ့ကောင်လေးကြောင့်စိတ်ဝင်စား။ငါကတော့မျက်ခုံးခက်လို့လုံးပဲသိတာ။ဘာဖြစ်လို့လဲ။ဟမ်နေပြန်နေအောင်အဲ့လိုမျိုးရင်းနဲ့ပတ်သက်တယ်ကြိုက်မှမကြိုက်ပဲ။ဘယ်ရလဲ။ဒါတွေမသိအောင်သွားမှာပါဆို။အေးပါအေးပါအေးပါ။ဒီနားလေးပဲဟာ။နင်တို့ငါတို့ဒီဆိုင်နဲ့ဝင်ထိုင်ရ။ဖြစ်ပါမှန်းမို့ပါရဲ့ဟိုမှာနေဆောင်လေးကြည့်ရောဘာလို့မဖြစ်ရမှာလဲစင်းမလားစင်းစားဟာလားချိန်ချင်းကြာတယ်စေကြည့်ကြည့်ဒီဘယ်လိုပြမလဲစနေညောင်ကပြောပြီးညောင်ကစိတ်ဝင်စားဘူးဖဲ့ကားရှိอ่ะဟိုနေပေါင်းပြင်းလို့ဒီဟာဖြစ်တယ်လို့ဖြည်ပြီးဟဲ့ငါလက်ကမကိုင်းနဲ့တော့မလှုပ်ဘူးကွာနေပြောင်းနေငါတို့ကမလှုပ်ဘူးကွာလက်ကပြောင်းနေတယ်ခွေးတော့ဖွဲ့ပြမင်းရလေကွာဖဲ့ကြဖဲ့ကြဖဲ့ကြလို့ပြောနေနာမဆုတူတူပြေလို့တန်နေရ你也冷不衰的不一招了没好了吧我就是别够毛没别哎呀爷爷你妈人靠靠别努的啊哭嘛谁来没事的呀爷爷好了好的但是是呀不如的啊对呀我爱的眼睛的来人都是自己我还打来的是我这妈来是老路没有对劲他那你忙，看呀，我地上哎，怎么没了？好得哩，我今晚那没让我地上。
这样，这么好的地，这里有的地。啊，对呀，宝贝啊，这哪让我对着晒的嘛，露珠露开家的。哎，这回来人家眉毛啊，都长紧的啦。不得了了，这哪张现在晒的嘛，变了长了。晒的嘛，嘛照着三皮皮，谁有要多来说，信不？好的，这哪位啊？这哪那边说，来嘛，对路线来，靠路呀，不要，慢他不咯？慢他有那么高？不这样傻逼，谁呀？这嘛呀，吃上等的真就多逼。哎呀耶！不对哩，没变呢。不是呢，这嘛等的真的偏多逼，是不？等的真的我的呀，现在这嘛没呀，就是这苦没见屁股，是咋的？他们家里没有嘛？是哇，是等的真的偏太严重。啊，啥时候这苦没见下工个变？呀？都地烂了嘛，好好些了。哦，地家吧，这都地烂呗，烂嘛，看哪里边上。什么纪律？怎么地这样上？听到听到，没有。你在不？你把路给我来呀。嗯。先老妹的，没有俺妹的。再再弄啊。没有啥，再别再再弄啊。没把他们多的啥呗？两种的呗。俺也没把他们。没弄路边的，俺没把他们。谁来弄？
ကြည့်တော့သမီးရှင်ကြီးဟောတားလေးပြန်လာပြီတားလေးဒီမှာငွေရောင်းနေတယ်ကိုကြီးကိုကြီးကမမငွေနဲ့ခဏညီမလေးတို့ပြောတာမပြောဘူးမငွေရန်တဘောကလည်းဒီညီမလေးတက်ဘာသာစုံထူးထောက်တွေလဲဝယ်လာတယ်မိမိတို့လည်းမုတ်တယ်ပါတယ်ကိုကြီးဝယ်လာလက်ပြတ်ပေးလိုက်တော့ဟုတ်ငါပိနေမှာဘူးဒီဒီထုတ်တွေကကိုကြီးနဲ့မမျိုးကအတုံးမှာမို့မလေးတို့ကအတုံးမှာမမမနန်းတို့တော့ကပြောနေတော့ညီမလေးညီမလေးကိုကြီးပြောတဲ့စကားရနားလျှောက်ပြီးထူထားလိုက်နော်ဒီစဘောမိဘလျှောက်လို့ဟမ်တိတ်လေအံ့ဩညီမလေးကိုကိုကြီးတည်းအေယိုလာတယ်ဆိုတာအန်ဒီနဲ့ညီမလေးကိုလက်ဆောင်လေးနဲ့ပေးရင်ကိုစောအောင်လို့လည်းချိန်လာလို့လာခေါ်တာဒီစဘောကိုစောနဲ့မင်းနဲ့ကင်းနီယာကြပေါ့ဘွားရီလေကဲပါပြောနေကြတယ်သွားမယ်ဟိုမှာကိုဆောင်တို့လက်ဖိတ်ဆိုင်မှာစောင့်နေကြာလောက်နေသွားမှာလဲငါမလိုက်ပါဘူးသွားမယ်လိုက်သွားလိုက်ပါဟုတ်လဲမလဲငါကဘာပြန်လာတဲ့ကိစ္စကိုတားလေလိုက်သွားလိုက်လေအာနာဆရာကြီးကွယ်မင်းရလေလက်ဖိတ်ဆိုင်မှာစောင့်နေကြာလိုက်သွားလိုက်ပါကိုကြီးရဲ့သွားမယ်လိုက်သွားလိုက်တားလေကလေးမတ်မကိုကြီးကိုပြန်မလို့လည်းရတယ်ဒီကဲကဲသွားကြသွားကြသွားပါတားလေရဲ့ဘာလို့ဘောလဲ။ချစ်မောင်းလေ။ဘာလို့မောင်းမလဲ။မိကောင်မိမောင်။ဟိုတယောက်တည်းမအေးရဲလို့ကိုရကြောက်လို့ငါနဲ့လိုက်။ Okay ။ Belay ။လူကြီးမူရတဲ့တင်မရှင်တဲ့ရင်ရှုပ်ရှက်ကမဲ့လောကရဲ့နဲ့လိုက်กว่า missing gp ကလိုက်စမ်းပါမောင်လေးကွယ်လင်းလို့တွေ့မယ်ဘယ်ပြူးလာလေစိတ်တော့ရမောရမယ်ညံကိုသွားဖို့ခင်ရရှိတယ်အနေအရသူ့ကိုပြားဖို့မသွားစေနဲ့မသွားပါဘူးအိမ်မှာပဲရှိတယ်ဒီတက်ကြီးမှာဒုက္ခရောက်တော့မယ်အခုခင်မဝယ်ပြောနေရလေဒီမှာတွတ်ပြော်လိုက်တွတ်ဒီမှာကခင်မကမုန်းညာပေးနေကြမို့တဲ့နှစ်ဆပူမဲ့စားနဲ့ချစ်လဲငိမ့်နေလိုက်တယ်။ငင်းကတော့တော်တော်ပြည့်နေတာ။မလာမနေတဲ့တည်းရတယ်နော်။ကမလေး။ဒီကောင်လူပဲညံ့ညံ့လို့ထထပြီးရောင်တက်တယ်ကြီးရဲ့။ဟာ၊ထားရုံတော့ဟုတ်တော့ပြန်ဆက်တော့လေ့ကျင့်နေကြတာ။ဟုတ်တယ်။ရုပ်ဖက်ရုပ်ဖက်ရုပ်ဖက်ညီလေးတည်းရပြည့်လား။နာနာကြီး။ဟိုမွေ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 ။အကျန်ရပြီ။ဘာကျန်လဲ။ကျမကျုပ်တို့အိမ်မှာအိမ်မောဆိုပေမဲ့ဒါကျုပ်တို့မိသားစုဟုတ်တော့အဲတော့ဒီညကျုပ်ခဲမှာလားဟမ်အခန်းထဲမှာသူ့မိန်းမနဲ့ဟာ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 ဘယ်သူ့ချောင်းမင်းကိုအုံးပြရပါဟာဟာမလို့ငါတို့အလုံးစော်မရှောင်းနေ့ရက်ကူညီနေเยซะบ่าวมึงงัดสิด่าได้มะล่ะมะเนี่ยบ่รู้ตู่ลอยด่าจีรู้บ่าวกัวเมนอเมนเนี่ยเมนนี่มาตั่วตู่อ่ะนักส่องเลยเฟจินเลยซะโลอะจองงาดีอ่ะส่องเลยเปาะเมนโตตู่ก็เปาะปะไล่ด่านี่โบช่อลงมึงกูเยถักกะเลยมู่เมียคินลุลุบไปได้ออกซะอ๋อนอกพี่รอเดยเนี่ยผิดแต่ปัตตนาโอ๋แลมู่เมียเว้ยจ้าเรียกนี่ต๊อกมามาเลยเนาะไอ้เกษาด้วยลาเลยสวยเนาะซอรี่เว้ยนี่เพิ่นได้ผิดแต่เกษามางารู้มะมาอูเนาะเนนุแมเนเจอร์อลุตมะนี่บ่มาเตียพี่นี่ตาลงนี่ลูกงามะคันน่ะลูกปฏิญญาผิดตาไอ้เฉยมานี่เพียนี่แมเนเจอร์บักก็นี่อม้าแมบ่ตีเบ้เนี่ยยัดดีไปลูกงามะปฏิญญาရှင်းเนี่ยนึกอ่ะเดเนี่ยนี่โน้เนี่ยปัดตะแต่อล่มมันตะเนี่ยงาบาตะคู่มาล่มมาเอาเลยเมียอ่ะเหรอกว่าอาณาเซ่ตัวตู้เป๋ไม่ตีออกหรอกเมียก็ดูว่าถั่วละเลยล่ะต้อมมันล่ะพี่ว่าตัวก็เลยเมียก็อล่มละชาไปแล้วพี่อ่ะบ่มาอาณาเซ่มั้ยเมียไม่มาป่ะเนี่ยเฮ
ဒီကိစ္စသာနေဖေးတင်အကြီးပေါက်ဝင်နေပြီငါတို့ခေါင်းစဉ်နဲ့တက်မခံနိုင်မင်းတယောက်ကပြောပြအောင်အလုတ်လှုပ်ရှင်တဲ့သူတွေအလုတ်ဆိုတာမရှောင်ဘူးငါပြောရှင်တယ်လို့ပြောတော့မလားကြီးပြန်လာပြီလားပြန်လာပြီတည်းတမီးတို့တတိမေးစရာရှိတယ်ဟုတ်တမီးတတိကိုအမှန်တိုင်းပြီတမီးတနေ့ပဲသွားတယ်ရဲတဲ့ဆိုတဲ့ကောင်းလေးနေတဲ့ရက်ကွက်တူပေါ်ခဲ့တယ်ဒီလိုကောင်မျိုးနဲ့မတော်တဆပဲတိုက်တိုက်ဆိုင်ဆိုင်မပတ်သက်ပါနဲ့လို့တမီးကိုတတိပြောခဲ့တယ် That is got to be number 2 အလုံးမပါဘူးတတိတမီးသွားတယ်ဆိုတာတမီးကိုကူညီပေးခဲ့လို့ကျေးဇူးတင်စရာတော့ပြောတာမလို့တမီးကျေးဇူးတရားကိုပန်းပြပြီတမီးကိုချင်းကပ်ခွင့်ရတော့တတိမလို့ဒီဆုံးလေသူတို့ဘဝတွေဖြည့်ဆည်းဖို့တမီးဘဝကိုခြာနှင်းတော်မူတယ်။ဒါသိနေမှာ။အကြောင်းတော်တယ်။ဒေဒီကိုရဲ့ထက်ကအဲ့လိုလူစားမျိုးမဟုတ်ပါဘူး။သူ့အပေါ်မှာလည်းအားနာဖို့ကောင်းပါ။ပြီးတော့တမီးပေါ်မှာလည်းအခွင့်အရေးယူရမယ်လုံးဝမရှိဘူး။တော်တော့တမီးတော်တော့ဒေဒီတမီးကိုညှိနှိုင်းနေတာမဟုတ်ဘူး။အဖေတယောက်အနေနဲ့မဖြစ်တဲ့နာမဖြစ်အောင်တားမြစ်နေတာ။အဲ့လေတဲ့ဒီသမီးကိုချစ်လို့သမီးတဲ့ပြောတော့မှာတော့ကြာလာဒါဒီသမီးကိုညှိနှိုင်းနေတာအဖေတယောက်အနေနဲ့မဖြစ်တဲ့နာမဖြစ်အောင်တားမြစ်နေတယ်။ဟဲ့ဆောလိုက်ဟဲ့ယူသားနေရောတယောက်ရတယ်ကောင်းမလေးတနာပါတယ်ကွာသူကမြတ်တဖေးသမီးလေးတယောက်ဖြစ်သွားတယ်မင်းရတယ်ငူရတာဟဲ့လေမင်းကတရသမီးကိုသွားရတဲ့နာအနေနဲ့မင်းကတည်းကပြန်ဆန်းကြည့်တာရှူတပြားမှလည်းရှိဖြောင်းလူတွေရှိတာတခါတည်းခါတယ်ကွာဘာလို့တော့မပြောရလဲမဟုတ်ပါဘူးကွာငါချမ်းသာကြော်ဝမှုဂုံးရှင်ကိုတိုက်တာလည်းမဟုတ်ချစ်ချင်းတရားနဲ့ပြည်တော်စုအကြောင်းဟောပြောပို့ချတယ်ဟဲ့ဟဲ့အဲ့ရမင်းက50ရှိအမေးနေတယ်ဆာကောင်းမေးမလို့မူဝေလိုကချောချောလာလာချမ်းချမ်းသာသာကောင်မလေးတော့ခုလိုမျိုးမစ်စီကိုနှူးစင်ကြတယ်။ဒီနေ့လေးမှရှိတယ်။ဟုတ်တယ်။ငါတို့မလိမ့်နဲ့မကြောက်နဲ့။ဟုတ်တယ်။အဲ့ဒါဟုတ်တယ်။ကိုရဲ့ထက်ကလည်းမူဝေကခင်းလို့လုပ်ပေးတဲ့ဥစ္စာ။နောက်ပြီးတော့ဒေရီနဲ့ဖြစ်တဲ့ပြဿနာကိုလည်းမူဝေပဲကြားရရနဲ့တောင်းပန်ပါမယ်နော်။ပြည့်ပြည့်ထက်ကလည်းတို့ဝေပြတဲ့ဆင်။ငါတို့ရှမိုးထက်မှလာလာတဲ့ပါကြုံမရှိပါဘူး။မင်းစီကအခုလိုစကားမျိုးကြားပြီဆို။မင်းကောင်မလေးဘက်ကစဉ်းစားပြီးနေတယ်။မင်းဘက်ကလှောက်လှောက်လှုပ်တယ်မလား။ဟုတ်တယ်ဟုတ်တယ်။လှုပ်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 လှ
တော့ပါအများအိမ်မှာတိတ်နေတော့มีซ้ำแน่เนาะมะลิซาลูกกองไอ้ตามะลิตะมีเลงูเวยามมาบาสิชั้นตาบาสิงาตะมีเลมงมาชูไล่ตากองไอ้นามะลิกองไอ้ตาเบยโดเมียมะมางูเวไปเดมอกูซาจานี่มะก้าวจังซาวน่ะมัดล่ะบ่บาวตะมีเยงูบาเลียลิตีงาเลเต้กองน่ะตาเยลาไปเดนี่เยเมียดิมงมาซาจินี่ล่ะตาลิมึงเนี่ยชูไหล่ะเนเน่เนเน่อมิโอซี้ได้ไหล่เนาะอมิยะปะสักก็นี่งูหีงูหีซอฉ่าไม่ฉ่าတော့ဟုတ်แกบากูยิกูยิรู้ซ้ําพ่นนี่บ่เนี่ยเมยนี่เนี่ยมาดูเปียวๆเอาล่ะมามามางูหีอ่ะดิกูยิเฮ้ตะมี่ตะมี่ตาตะมี่บ่เปียวเอาดิไอ้ดิลูกเปียวไล่ซ้ํามามีนี่เตียเมียนชอบเปียวนี่แหละเมยว่ามันเนี่ยเปียวเรากูยิเนี่ยมามางูหีโตบ้อดูล่ะเอ้ဟုတ်แกမင်းရတော့မီးပြောမိတယ်ဟိုတားနေငူဝေကိုမီးသဘောတူတယ်ဆိုတော့မီးဟုတ်တယ်ဘာချော့ပြောလဲမီးတော်ပါတော့မီးဟာဟမ်စမတ်ကိုမီးနဲ့ညီမလေးငါငူဝေချစ်ပြီးသားကိုကြီးချစ်ဖို့ပဲကြံတော့တာရောလေကဲလေးပါလားဟာတို့ကြောင့်ငါယူတော့မယ်နော်နင်းနဲ့မီးနဲ့တမျိုးပုံကောင်စောအောင်တမျိုးသွားမလုံနဲ့ရှော့ရှိရဲ့ဟေးရှော့ကြည့်တယ်ငါသားလေးရှက်သွားပြီဆက်ရရထက်ငူဝေဒီပြောရည်ရဲ့ထက်ကဒီဆိုင်ကမလုပ်လို့တော့ဟောဟုတ်ရဲ့လားငါတဲ့ဒီဆိုင်ကအလို့သမားတွေပြောရတော့သူဒီဆိုင်မှာပြောင်းလုပ်နေတယ်ငါဆင်းရှာလိုက်မှာဒီဘနာခဏစမ်းမင်းကပြောအောင်ပါဟုတ်မင်းကပြောလိုက်ကြောက်ရှိရဲကြောက်ရှိရဲမင်းရဲ့ဘာနဲ့နေရာညနာလဲလိုက်တယ်သိလားစူထောင်းเทเจ้าอ่ะงูเหรอม้อเลยบ่าวแม่ตะแลนลงเกลียวจินดานี่ย้านี่ดูอ่องทาอ๋อเสียเป็ดหมูเลยเจอเลยสอดาวเยอะขึ้นมั้ยดาวเยอะขึ้นมั้ย
ာကြည့်နေပြာကားပေါ်မှာကြည့်လို့ပြန်ပြီးကလေးစားချင်တယ်ဟုတ်မင်းပြောလို့ပြီပြီလားဆိုတော့ငါစောင့်ကြည့်ပြီလားပြီပြီပြောလို့ပြီပြီကိုရဲ့ထက်စိတ်ကြိုက်ပြောပြရပြောရဟုတ်လားဟုတ်လားဥဆောင်လာတွေ့ဟဲ့ငါသိလားငါသိလားစလားကိုရဲ့ထက်ကိုလာတွေ့ဖြစ်လေဘာလာလောက်လာလဲငါမေကိုရဲ့ထက်ကလည်းယောက်ျားကောင်းဆိုတာမိန်းကလေးတယောက်ကိုဖြေရခဲ့တဲ့မိကုံမျိုးချောင်းပိတ်မေးရဘူးတဲ့ကြောက်ဘူးအဲ့ဒါဆိုရင်ငါမျိုးပြောနေ။ငါကညီမလေးတယောက်ရှေ့ဆုံးမင်းတည်ရမလား။တည်ရလေ။ညနိုအရင်ချစ်ကြကောင်းနေညီမလေး။ငါ့ညီမကြီးကိုချင်းစားတဲ့အနေနဲ့ဘယ်လိုပြောမလဲ။ဘူးမရှိဘူး။စိတ်ကူးကြီးမစင်စမ်းပါနဲ့ကွာ။ไอ้ไตลุตีแย่หลุดเลยสุราคณะเวชีโลกอ่ะไล่ไตไตตีแย่ไล่หลุดได้ไล่ยีนี่มั้ยสุราดูนี่ก็เสียผิดกว่าดีลุยอ่ะอ๋อบาริပြောเนี่ยမင်းမောင်ငါတို့ဘွားနဲ့အဝေးကြီးပါမယူချင်ဘူးယူတယ်ဆိုရင်လဲဒါကျမဘွားရဲ့ပထမဆုံးယူသွင်းချင်တယ်ရှင်ရဲ့လောက်ခွင့်ကိုနောက်တစ်ခါလာတာမကြိုက်ဘူးဆိုကျမမလာတော့ဘူးပြန်ရတယ်ဘယ်ဘွာပြောရလိုက်တာကောင်မလေးတနာပါလေတခါတည်းလေးအစင်းရှုပ်လိုက်ရတာတရားမြတ်တတ်ပါလေခင်ဗျာလောစရရှာပါနော်မင်းဘလို့လောက်လိုက်တာသိတရားတော့ဆိုပါစေဟမ်ဟုတ်ကဲ့ပါ။ဒီအဲ့ကြောင့်ကစားကိုဆွတ်လို့ပေါ့လား။ပြောပေါ့လို့ရပြီ။မင်းမလုပ်နဲ့။အခုပြန်လာတယ်။ဘာလို့ရှိရှိမှာ။ဟမ်။ကျွန်တော်မရရရနေနဲ့ပြန်ရှာပြီးပြန်ထည့်ပေးပါမယ်။ကိုစင်းတဲ့ပစံဒီစင်းတဲ့ပြောင်းထည့်။မင်းအဲ့လိုလုပ်လို့မရဘူး။အဲ့လိုမလုပ်ပါဘူးပေါ့။ဟိုသူ့ဘက်နောက်ဘက်မှာကျွန်တော်ပိုင်းနဲ့တိုက်ခန်းလေးရှိပါတယ်။တကယ်လို့လိုအပ်လာလို့ရှိရင်အဲ့ဒါလေးရောင်းပြီးတော့ကျွန်တော်ပြန်ထည့်ပေးပါမယ်။ကောင်းပြီ။မဲအပြတ်တော့ရအောင်ဖြစ်ရှင်မဲနဲ့ငါနှစ်ပေါင်းများစွာတွဲလာတော့ငါထောက်ထားပြီးတော့အချိန်တစ်ခုပေးလိုက်မယ်မဲကွာအခုလုပ်နေတဲ့ကုန်တော့ကိစ္စငါတယောက်တည်းမဟုတ်ရှယ်ယာပါတနာတွေအများကြီးဆိုမင်းလည်းသိရတာလေတစ်ချိန်မဟုတ်တစ်ချိန်တယောက်ကထောက်လာပြဿနာကြီးတက်ပါအဲ့တော့ဒီပြဿနာကိုမရအောင်ရှင်းပါဟုတ်ကဲ့ပါစိတ်ချပါအဆုံးမဲတော့တော့ဟိုးကွာဒီတစ်ခါငါ့ကိုကောင်းကောင်းကြီးနားပရင်ကျင့်လိုက်ဗါလေးအစီအစီပတ်ထားတဲ့ရေကိစ္စပြန်လာဒါပဲပေါ့ကွာအစီအစီဘယ်လိုလုပ်မယ်စိတ်ကူငါအခုလောဆယ်စဉ်းစားနေပါချိန်ရှိပါလေအေးစိတ်ပါရှုပ်ပါတယ်အစရိယာအဖိုးယူရှော့ပလိုက်ပြီးမှအဖိုးကြီးပိုင်ဆိုင်သမျှအရာအားလုံးကိုရှင်းသိမ်းလိုက်ပေါ့ဗျာအဲ့ဒါအေးတာမင်းပြောရတဲ့အတိုင်းလုံးလုံးမဖြစ်သေးဘူးအခုစဉ်းစားရတယ်
อะคู่อ่ะอโพวิอ่ะง้าโขบี้หินให้น้องไม่ใช่ดิแล้วตะคาวันดีลองโลป้องเองมั้ยเพียบๆเลี้ยงกองซ้าโลนายเองมั้ยเพียบๆเฉยไม่เปลี่ยนสั่นไหลไปกว่ากูจะไม่รู้ดอเสียตอกเสียชิอ่ะครับชะมาเลยอเมย์เอาไปได้อเมย์สิน่ะไม่รู้เลยสีหาวินี่ก็ซื้อโทรไปได้ซื้อให้จ๋าแล้วไม่ชื่อเว้ยต่อเตียกูโกยเมย์รู้ได้เลยใช่มั้ยมะม่างูยောက်แล้วซื้อก็เลยมะม่างูกูได้ไปไล่ปุ๋ยได้อะยังเลยไม่ซื้ออีกมาที่ตัวลูกอะไรอ้าลงลงไปพี่ตัวเสี่ยวอี้ပြောอ่ะတော့နောက်နိုင်ဝက်လောက်နေပြည်ပြန်လာမှာပါလေကျွန်တော်ဖြစ်ကြည့်ပါတယ်ဒီနေ့တည်းကြီးမှာပဲရှိတာအမေသာတို့ခုဖြစ်မယ်ဆိုရင်တော့ကျွန်တော်ဘာမှမပြောလဲဆိုတော့ဒီတော့တည်းရဲ့ဘယ်လိုခြေစူးလေးကိုကျွန်တော်ဆက်မယ်လို့ဒီတော့သွားပါအခုမှပဲသူ့ဆရာနေချိုးချိုးတတ်တာအတန်နေကြာတော့အရင်တော့ကလူတွေ့ရင်လေမျက်နှာထိုင်းနဲ့ထိမ့်လိုက်ဟောက်လိုက်တိတ်မမို့ကောင်းတာအဲ့ဒါတော့ငွေရဲ့မူရကျွန်တော်ရဲ့ကျေးဇူးရှင်ဖြစ်သွားတာ။ယောက်ျားလေးတယောက်ရဲ့ကျေးဇူးရှင်အဖြစ်နဲ့တော့နေကျမောင်မူရဘယ်လိုနေကျလို့လဲ။ကိုရတဲ့မိကောမေးတဲ့သူအတွက်တော့လွယ်ပြီမဲ့ဖြေရတဲ့သူအတွက်ကြတော့ခက်တယ်။မိန်းကလေးတွေကအရာရာချုပ်တီးထိန်ချုပ်ပြရတာများတယ်တခါတလေကိုယ့်ရဲ့ပျော်ရွှင်မှုတွေကိုအဆုံးမဲ့ပျော်ရွှင်မှုပေးလိုက်ချင်တယ်အဲ့ဒီကျမရဲ့ပျော်ရွှင်မှုတွေကကိုယ့်ရဲ့ထက်စရာရမှပျော်ရွှင်ရမယ်ဆိုရင်ကိုယ့်ရဲ့ထက်ကပေးမှာလားကျွန်တော်ကတော့လူတွေအားလုံးပြောစီချင်ပါတယ်ဒါပေမဲ့ကျွန်တော်တို့လူမပြေဆုံးတဲ့လူတွေနဲ့ပေါင်းလာတဲ့လူတွေပို့
သူတို့စိတ်ဒုက္ခရောက်မှာဆိုလို့ဒါကျွန်တော်အေးဆေးနေနေတာအဲ့ဒုက္ခတွေကိုခံစားနိုင်တော့ကျွန်တော်ဘက်ကအေးဆေးပါဘုရားထက်ကငွေလိုချင်တာပေးမယ်ပေါ့ဒီဒီပုံပဲရကျွန်တော်တွေ့တရားလမ်းကြုံကိုခိုးရိုက်တာဒီတယောက်ကခေါတကဆိုင်မှာပြဿနာရှိတဲ့တယောက်ပါတိတယ်ဒီကောင်းနေမရဲထက်မှာဟုတ်ပါတယ်ကျွန်တော်ပြောထားတယ်အဲ့ပုံကပုံနဲ့ကိုတည်တယ你这买的怎么地老真的打他一刀那我吃亏了啊哭昂吉就变了马地了那我这边的个说真的那我这边的个吃亏你了那是我危险那我现在哎老毛把我这里怎么样过夜天也不好散哪路吧不要过夜天看เจรี่ทีนี่ตะโลမျိုးหลูซาลงมาหอบป่าวตู้ไม่เอาลงช่วยพี่รอตู้ญาติมาเลียวยายาลงเนจ้องท้าไปเนี่ยหลูกาวนี่ตะอย่างเนี่ยประสาปิดนาละมาป่าเนี่ยประสาปิดครับไว้จริงเนี่ยคุยป่าวนี่ป่าวโกจริงนาคุยไม่ผิดเดี๋ยวไอ้ซันน่ะเช็ดท่านมาเช็ดลูกชิไอ้กองงากูเลยตับถองเลยวะนี่ผิดถองเลยมาเนี่ยจริงNe sello. ဒီလိုပြဖုံးဆက်တော့လေဖုံးကဆက်ပိတ်ထားတယ်ပဲဖြေတယ်အဲ့ကြောင့်ကျွန်တော်တို့ကမိုးမိုးစီမှာလာပြီးတော့စုံလန်းရတာပါရှင်တို့မပြောနဲ့ကျမဖုံးဆက်တာအောင်ဆက်လို့မရဘူးအိမ်လိုက်တော့ကလေ तू မရှိလို့ပဲပြောခံရတယ်ဟာ
Aduh, biar dah leh dia. Tuna cuman yang Iza biar mana ni ada apa mesir ni leh. Malu tu biar tidur arah leh. Oh, angge udah izo. Tengi ni leh tidur abang lo ya leh. Ho leh. Biar sama gua. Ni biar mak aku sini saja sih sih sama gua. Mui, ini lagi dua orang leh. Oh, angge udah izo. Oh, ada yang mau jauh-jauh orang leh. Kira ini. Mia, bau biar gaya leh. กูยังได้ดูมิจฉาไม่ใช่จะมาต่อยอ๋อเจ๊ดูอ่ะเนาะฮ่าพาเรียกพี่เราไม่เลยเราไม่ตีกูกว่าอุดยอดเรื่องไอ้เย่รู้กูอยากเจ้ารู้งั้นอะไรโอเคไปเลย ไม่เอาหรอกพี่ก็พยายามมาตัวเสร็จเลยมาตัวอ่ะไอ้มาไม่สิเกิดแต่จริงมาโดนไปเอาหรอกแม่กูยิ่งแค่มาเว็บย้อนเนี่ยลิ้นมาตัวเปล่าเลยตัวเฮ้ยดีมากแค่มาเว็บย้อนเนี่ยเป็นยังไงมาดูแต่หน้าซาบูเมซานเนี่ยเฉลี่ยนิ่งนี่แหละนิ่งกูก็จะรอเปลี่ยนนะมันละมันเนี่ยเตอรี่อะไรเนาะเดี๋ยวมาเลย你搞的我现在简直差点被枪毙了！哦，太凶了我！我突然变成了你姐姐家了。对，不骗，你那这里了骗了。哪里？没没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 没
ငင်းကိုအုံးကြည့်ရပါဟာဟာဟာတည့်စိတ်လဲအန်အော်စီလိုက်တယ်အေအိုလာတယ်ဆိုတာအန်တီနဲ့ညီမလေးကိုလက်ဆောင်နေလဲတော့အောင်လို့ဆက်လာပါကိုရထက်ကလည်းမှုရခင်းလို့လုပ်ပြီးရဥစ္စာနောက်ပြော့ဒယ်ရီနဲ့ဖြစ်တဲ့ပြဿနာကိုလည်းမှုရပဲကြားရရနေတောင်းမှာပါနော်တော်တရားကိုကိုရမင်းမှုရတဲ့ချိန်မှာမမငွေရောက်တယ်စီကိုလည်းမမငွေကိုလည်းမတိုင်းပို့ပြီလားကျူးတယ်ဆိုရင်ဒါကကျမဘွားမှာပထမအဆုံးယူသွင်းချင်ရှင်လောက်ခွေကိုနောက်တစ်ခါလာတာမကြိုက်ကျမမလာတော့ဘူThank you.
ตาลีเปลี่ยนล่ะพี่ดีมาหมูเหยอะพี่อะลีตาลีโหส่งนี่ล่ะจาลาพี่กล้วยตาลีเนี่ยด้วยจริงรู้แหละเมย์ตากระเทยเนี่ยเปียวเสียชื่อรู้ไม่รู้ขนาดเปลี่ยนถอดไปมาล่ะอีบาตาลีอีบาตะเรจนเอาบาเปียวจินาเลยပြတ်တယ်မင်းငါဒုထွေမိတ်ဆက်နေစရာမလိုတော့အခုတော့ဒီနေရာမှာမင်းအမေနဲ့အတူတူထိုင်နေတာမင်းရဲ့တူဦးလေးတော့ညီမလေးညီမလေးတူဦးလေးတော့ညီမလေးဆိုမင်းရန်ချင်ပါပဲအခုတော့ငါမင်းတို့အိမ်ကိုလာမင်းတို့ရက်ွက်ထဲမှာစင်ရဲဆုပ်ပြပြလူတွေရဲ့မူဘီရိုင်ထုံးနေတဲ့ရသမားရဲ့မိမကိုလမ်းလမ်းမှာရိုက်နှက်နေတဲ့ယောက်ျားတယောက်ကတွေ့ခဲ့တယ်တရေကျွန်တော်ဘာပြောချင်တာလဲလူယုံပြောပါလူယင်းကိုပြောရရင်တော့ခုနမင်းရဲ့တူဦးစီသောညီမလေးအချိန်တန်အရွယ်ရောက်လာတယ်ငါခုနပြောခဲ့တဲ့ယောက်ျားတွေတယောက်နဲ့ညီဆွန်ခဲ့မတော်တူကြည့်ပြန်လိုက်ပါဟမ်ဟုတ်တယ်ကျွန်တော်ဘယ်လိုသဘောတူပါမလဲအခုတတိပြောချင်တာကျွန်တော်နဲ့ငုံဝင်နေပါဘာမတို့လို့ပြောချင်တာမလားမင်းကလေလူရင်းထူရှင်ကြိုက်တဲ့ကောင်ဆိုတော့အချိန်မကုန်လေမကုန်တော့ဘူးမင်းလည်းမင်းရဲ့တူဦးတည်သောညီမလေးကိုအရှမ်းချစ်တယ်ဆိုငါလည်းငါရဲ့တူဦးတည်သောသမီးလေးကိုဘယ်လောက်ချစ်မလဲဆိုမင်းနားလည်းမှာပကျွန်တော်နားလဲပါတယ်တတိတတိဆိုရင်တော့ကပြည့်စုံမယ့်အဖြစ်မျိုးကျွန်တော်ဘယ်တော့မှမလုပ်ကျွန်တော်တတိကိုခရီးပေးတယ်ဒါဆိုတတိကျနေတယ်မလားတတိနဲ့မဆုံးပြေလို့ရတယ်ကောင်းအဆုံးမပြတ်မင်းတို့လည်းကလေးကြီးတွေယောက်ျားတယောက်နေတယ်။ဘာယောက်ျားထားလဲ။သိရပါ။ချစ်စွေ
ပြန်ရတယ်ဆက်တခါရဲ့လောက်ပါအဲ့ဒါไซเดียวบ่มีโหลไล่เดี๋ยวตะมีเปล่าเสียสิท่านเอาเดี๋ยวมาเปล่าเดี๋ยวมันเนี่ยกูเยอะทึดตัวเองมาพี่หลุดตัวแกล่ะอะไรไม่ทีเดียวก่อนทีหลังท่านน่ะจ้อท่าเลยผมสับไปเปล่าไม่เปล่าดีเดรี่มาเนี่ยเดรี่โกยแท้อะพอมาซ้อมเพ็ดตาดิอเมเรมาเนี่ยซะเดรี่ท้ามิเออะกูเกยซะมาแล้วโกยแท้กะตะมี้เสียวฟ้องเสร็จดิเปลาะแก่ดาหมอตุญญะมาลีเนี่ยโนอะตะมี้เสียวฟ้องเสร็จดิอโจจองเปลาะปะแก่ดาตะมี้ตีจินนะเดรี่บาผิดลุตูรู้เองโกไหร่ตั้วแก่หาเลยซะราตีจินดิโลกองเมืองเนี่ยมาปัดตะบาเนตะมี้โอเฉิงม้องมะซอเปลาะแก่มีหน้าท้องหึไอ้อย่างตัวละไอ้ห่าละตะมี้เลี้ยวฉิดเดรี่ก็တော့ตะมี้อูสินซีบิมิ้นหยั่นน่ะเว้ยมิ้นซีฉิดสินเน้มี้มิ้นกั่นน่ะโตเดรี่แล้วไม่มิ้นฉิดไอ้นี่ตัวเดรี่บาเว้ยลงอ่ะลงเบเนียเว้ยตั้วตัวเดรี่ตั้วมาเดรี่ลงมาถ้าแม้เดรี่กูเนื้อตะมี้เดรี่สกามะส่งเลยตะมี้อีเมส่งพี่เด้อเดรี่นอกอีนอกแล้วไม่ผิดสีวายเยโอเลยดีโลเฉินนี่ที่ยောက်หลอกตะไส้มัมมัดลุกขึ้นอะไรอารมณ์ตะมี้ถั่วอะกูเฉยมาเดดี้อลุถึงมาปยัตนาบอง16,000เดดี้ถั่วเพรสเชอร์ดิเว้ยอะเราตะมี้ติตะมี้ติออกมาจูซาเองฮะตะมี้ติออกมาจูซาลุเลยเดดี้ตะมี้โออเป็ดไม่ทันดีโลปยัตนาดิม้าနေတဲ့เฉยเดดี้ตะมี้ถั่ววาดิไม่ม้าเฉยไม่ซู้เย็นเฉยမပူပန်ညုံတမီတမီအဲ့လောက်တော့ဒေရီအပေါ်မှာနားလဲအောင်ဒီမှာဒေရီဆက်မပြောချင်ဘူးအပြင်တမီတခါလိုက没有这种飞飞飞我不用了不是别把别忘了别忘了我脑中没点吧谁要红着你用摘一点点阿罗我反正是掐了没准把松松下去把龙面掐一点来包起来没有请土味是别哎那不对吗没就论拿来给我们要不行哎没偏心了ဒီနေ့ကစပြီး15ရက်မြောက်တဲ့နေ့မှာထုံးစံအတိုင်းတရားဥပဒေအမြင်တရားဆိုဗျာတိတ်ပြီကွာတိတ်ဒီတစ်ခါတော့ငါပွဲချင်းပြီငါ့ကိုအချိန်ပေးလိုက်တာနှစ်ပတ်ဒီလောက်များတဲ့ငွေမောင်းငါနှစ်ပတ်တည်းနဲ့ဘလူးရှာငါအဖိုးကြီးကိုပြောခဲ့တိုက်ခန်းနေโอ้ปัดออกว่ะตรงลงทีโตะไถ้โบหลอกป่องมาเว้ยงาชวนไหนเนาะตรงลงอ่ะแจ่แน่ลงมาเนี่ยอาซีอ่ะสงงาบาลงอ่ะพังตะเนี่ยบ่ตายอ่ะอาซีไอ้รอบนี้แหละตุ้ยเป็ดมั้ยกระบาหมีหลอกต้ากองฉะแน่มะไล่กระบาหมีหลอกต้ากองฉะมิ้นจีรออยู่เป็ดตัวนี้จรจีรออยู่รอฉันน่ะอาซีตะเกฉะแน่อ่ะมาอาซีอ่ะบอซีตะเทอุติรออยู่ฉะแน่มาเฮ้ยไม่ชู้นี่ล่ะเอาน่ะไม่เท่ปัวมิ้นပြောได้ตัวอ่ะดีกองโหดคาပြောซะเลยไอ้พูอยู่ยังช็อตละโหดอ่ะสิโรงงานชื่อเนี่ยอดิก็ท่าอาสติอยู่เนี่ยไอ้พูอยู่ไอ้พูอยู่เปลี่ยนชินละพูว่าเนี่ยตู้หลุย้อว่ะเนี่ยย้อว่ะอาสิโดดโลยายอาสิบังกอกก็ตั้วพี่รอไทม์มานี่ตะเพ็ดลิงก็เนี่ยเปาะโลยายบ่อาสิอ่ะเอ้อล่ะสิงเราไอ้แพลนนี่ชาๆมา
ทำแล้วรวยไปเลยอาสตีอ่ะกูไปตายนะไม่เอาทุกสายเดียวมาไปทุกคนเจ็บทุกคนเนี่ยพ่อအစီတကယ်ချနေရမှာအစီရဲ့ဘောစီတထေးဥတီတော်ကြီးကိုချနေရမှာမင်းပြောတဲ့သဘောဒီကောင်ကိုတစ်ခါပြောသလိုအဲ့ဖိုးကြီးကိုအရင်ဆုံးရှော့လိုက်ဟုတ်တယ်အစီအဲ့ဒါဆိုရင်မတို့အဲ့ဒီ plan ပြန်ချမှာဖြစ်မယ်ဒါနဲ့လွယ်ပါရဲ့အစီကိုယ့်ဘက်တိုင်တာမပဲ့အောင်သူ့ဆိုင်ထဲမှာပဲခုခုချက်စီလုပ်ချင်ရင်ကောင်းတယ်ပြတ်အားလုံးအစင်းလို့ချင်အားလုံးအစင်းနေခိုးရတာနေဒီကွာစိတ်ချပါစီအားလုံးစိတ်ကြောက်ပတ်တဲ့စိတ်နေတာဒီခါတော့လွယ်လို့မရှိစိတ်ချပါစီသူချင်းနဲ့တူပါလေလမ်းချက်ရတဲ့အတွက်စိတ်ချပါစိတ်ချသွားပါပြီလူနာသွေးထွက်မလို့ငယ်ဆေးရုံအချိန်မီရောက်လာတော့ကန်ကောင်းပါပြီပြီးတော့ဒံရအောင်လည်းကျွန်တော်တေချာချုပ်ပေးပြီပါဘူကေရထနာကိုလည်းစစ်စစ်ချက်တွေပို့ပြီပါမကြခင်သူဒီရလာပါဟုတ်ကဲ့ဆရာကြည့်စွာကဲကျွန်တော်ကလေးဟုတ်ကဲ့ဆရာအမီရှိတာအမီ
미치겠다. 거인들이 야나비. 거인들이 야나비. 거인 마음이 울어. ตาจีนี่ไปได้อัตตะเวชิวะจิสุธรรมะตะมีเลียรอเมียนะเปียวอะแกมองเยแทนะปัดตะเมอะแกขัดตาเมียนะมาแกโกเบนามาติเฉิงลงนี่โกบอมะก้องเฉินะลูตูรบะกะอะแกเมียนะยัดติไปเวโกบอตะเกก้องนะลูนี่จา ที่เมียนนี่เลยพี่ติงแกไปเลยไม่จะจ้องมาเลยกว่าโลกอีมาปะสันชันน่ะบ่แท้อัจฉินสาริตะกองบ่อเยจีเลยสุดอะแกละตุ้ยติเลยอ่ะตะแกอเยจုံล่ะมาไม่สวยสิตุ้ยเนี่ยเมตตาสีตนาอะแกกูรีเมีย ဒါဆိုရင်ဒါဒီကိုရဲ့ချက်ပေါ်မှာအမြင်ကြီးလင်းသွားပြီပေါ့နော်။တမီးတို့နေရာကြီးချေကိုမခွဲရအောင်ပေါ့နော်။တေချာလာဖို့တမီးရဲ့။တမီးဘဝကိုကိုယ့်တက်တဲ့ပုံပြီးတန်ဖို့ထားတာမောင်ရဲ့ထဲဆိုတာဒါလည်းသိပါ။အဲဒါကြောင့်လဲတမီးတို့နေရာဘဝရှိယူ ที่บ้ามาเปลี่ยวเสียไม่รู้ว่าตัวดูอะไรที่สุดที่มาได้สิโกยมามาบอกว่าเนี่ยโกยตัวบอลไลฟ์เนี่ยเนี่ย